အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ literature fiction channel လေးမှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ကျွန်တော်ပြတင်ဆက်ပေးခြင်းတဲ့ဆောင်းပါးလေးကတော့ဆရာဆရာကြီးပြီးမုန်းနေရေးသားထားတဲ့အောင်စိတ်ဆိုတဲ့စာအုပ်ထဲမှာဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွှေချယ်ဖတ်ပြတင်ဆက်ပေးလိုက်ပါရခင်ဗျာလူဤတံပိုးလူဤစိတ်သည်လွန်စွာတကူကြီးကြောင်းလောကကြီးတစ်ခုလုံး၏အခြေအနေကိုမြင်သဖြင့်တည်လောက်ပေသည်အပေအတွက်တကူကြီးသည်ဟူသောအကြောင်းကိုသိလိုကစဉ်းစားရင်အချက်မှာလောကထဲတစ်ခုလုံး၌လူသည်တကူအကြီးဆုံးသောအမြင့်မြတ်ဆုံးသောတရားဝါဖြစ်၏ထိုအမြင့်ဆုံးသောတရားဝါ၏ဘဝကိုရခြင်းမှာစဉ်စဉ်မှပင်တကူကြီးကြောင့်တက်သည်ထင်ရှားဖြစ်လေသည်မိသူမဆိုတရိစ္ဆာန်နှင့်မတူကွဲပြားထူးခြားသောမိမိတကူတတိတို့၏အကြောင်းကိုစဉ်းစားလျင်သိမြင်နိုင်လေသည်စဉ်စဉ်မှကတကူတတိကောင်းကြီးများဖြစ်ကြလျာကျိုး၍နေသည်ဖြင့်တကြောင်ပိုင်း၍နေပြီဖြစ်သည်ဖြင့်တကြောင်တကူကိုတကူမှန်မသိကြပေ။ငါသည်လွန်စွာထူးမြတ်သောတရားဝါဖြစ်ပေတကား။အသင်ချီအနန္တရည်ညီလေးတစ်ပင်တောတောင်ဟူသည်မ၌ရှိကြကုန်သောမြင်နိုင်သောတရားဝါမမြင်ကောင်းသောတရားဝါမမြင်နိုင်လောက်အောင်သိငယ်သောတရားဝါတရားဝါတို့၏အတွင်၌ရှိကြကုန်သောအသီးဆုံးသောတရားဝါတွေသွေးတစ်ဆက်ရည်တစ်ဆက်၌ရှိသောတရားဝါထိုမြတ်လောက်များပြားသောတရားဝါတွေ၏အဆူဝေးအနဝါပြင်းကျဲကြီး၌မပါမဝင်တဘုဒ္ဓရာကန်းကြီး၌ကောင်းကင်မှကြာသောမိုး၏ဇက်ကလေးတစ်စက်လောက်ကဲ့သို့သေးငယ်သောမနှုတ်သာလူအနည်းစုလက်ရွေးစင်နှင့်မှအံပွေသောဤဖြင့်ကတ်ဆူမီ၍လောညံ့ဆူမီ၍လောမသိရဘာဝင်း၍ဤသောငါသည်အတိုင်းမသိထူမြတ်လာပေသည်တကားအလွန်တရာမှအဖို့တန်မာကလားမရေမတော်နိုင်သောမြည်မှုန်တို့၏အကြ၌ထူးထူးခြားခြားဖြစ်ပေါ်၍ဤသောစိန်ကြောက်ယတနာမြမကငါ၏ထူးခြားခြင်းသည်အစအပြန်မရည်မတွက်နိုင်လောက်ပိုမို၍ကြီးကျယ်လာပေသည်တကားအိုင်ယာလန်ထိပေါက်ခြင်းသည်ငါလူဖြစ်၍လာရခြင်းနှင့်စာလျင်ဘာမှမဟုတ်ပါလား BAI အောင်ရခြင်းသည်လူဖြစ်ရခြင်းနှင့်စသောအသေးပွဲကလေးများပေတကားငါသည်အစွမ်းကောင်းသောတရဝါဖြစ်၏တထေဖြစ်ခြင်းမင်းဖြစ်ခြင်းသည်လူဖြစ်ခြင်းနှင့်စာလျင်ဘာမှပြောပါလောက်သောအရာမဟုတ်ပါလားငါသည်မြတ်သောတရားဝါပြီတကားထိုမြတ်လောက်မြတ်သောတရားဝါမှာအမှန်တန်ဖိုးကြီးသောတရားဝါဖြစ်ရ၏ငါသည်လူဖြစ်၏ငါသည်အစွမ်းကောင်းသောတရားဝါဖြစ်လောကမှာလူဖြစ်ရခြင်းလောက်အဘယ်အရာမှမခက်ငါသည်ဘာမဆိုလိုခြင်းလျင်ဖြစ်အောင်ဆောင်နိုင်သောတတိတကုနှင့်ပြည့်စုံ၏ငါလှုပ်ခြင်းသမျှငါဖြစ်ခြင်းသမျှပြီးမြောက်အောင်ဖြစ်မြောက်အောင်အောင်မြင်နိုင်သောတတိသည်ငါ၌ရှိ၏ဟူသောအချက်ကြီးသည်အာလတိအခါတိုင်းထင်အောင်မြင်အောင်စိတ်ကိုပိုင်နိုင်အောင်တွေးဆစဉ်းကြရမည်ထိပေါသောသူကဲ့သို့တက်ကြွဝန်တာနေရမည်ကြိုကံနေရာမှအသင်သည်ကောင်း၍လာလျင်အဘယ်မျှဝန်တာမည်နည်းယခုအသင်ကောင်း၍နေသူဖြစ်ပါလျက်အဘယ်အတွက်အားငယ်ပါသနည်းထောင်၌အချင်းချခံနေရသူလွတ်၍လာလျင်အဘယ်မျှအားတက်ဝန်တာမည်နည်းအသင်မှယခုလွတ်လပ်စွာနေရပါလျက်အဘယ်အတွက်အားငယ်ရပါသနည်းအသင်တကူကြီးကြောင်အားငယ်ရင်စိတ်ပြေအကြောင်းလုံလောက်စွာမရှိကြောင်းကိုထိုနည်းဖြင့်အမြဲစင်ကြင်ပါလေစိတ်ပြေအားငယ်သောစိတ်ပေါ်ပေါက်လာသည့်အခါတိုင်းထိုကဲ့သို့တွေ့ပါလေအခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့ဆရာဆရာကြီးပြုံးဝင်ရေးသားထားတဲ့အောင်စိတ်ဆိုတဲ့စာအုပ်ထဲမှာလူဤတံဘိုးလို့အမည်ရတဲ့ဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွှေချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါတယ်ခင်ဗျာနားဆင်သူများအနေနဲ့လေဆရာကြီးပြုံးဝင်ရေးသားထားတဲ့အောင်စိတ်ဆိုတဲ့ဘူရင်စာအုပ်ကလေးကိုဝယ်ယူဖတ်ရှုအားပေးကြဖို့ကျွန်တော်ရဲ့ literature fee channel လေးမှာအတိုက်တွန်းလိုက်ပါရခင်ဗျာ။နားဆင်သူများအားလုံးဘေးရန်ခတ်သိမ်းကင်းငြိမ်ကြပါစေ။ဒေါသခတ်သိမ်းကင်းငြိမ်ကြပါစေ။စီးရင်ခတ်သိမ်းကင်းငြိမ်ကြပါစေ။နှလုံးစေဝံအေးချမ်းကြပါစေ။နားဆင်သူများအားလုံးဘေးရန်ကြောက်ကြစီးရင်ကင်း၍ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေ။ကောင်းကျိုးလိုရာဆန္ဒများလေးတစ်လုံးတစ်ဝါပြည့်စုံကြပါစေလို့ကျွန်တော်ရဲ့ literature fee channel လေးမှာနားဆင်ပေးခဲ့ကြသူတို့အချင်းစီကိုဆုတောင်းမြတ်တာပို့သားပေးလိုက်ပါရခင်ဗျာ။